ကဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့ Minecraft Bedrock Edition ကို PC နဲ့ laptop ပေါ်မှာ free download ကိုကျွန်တော်ပြပြသွားမှာပဲဖြစ်ပါတယ် Minecraft ရဲ့အခု update ကြီးကလူတော်တော်များများသုံးနေအဲ့ M-Center တို့ကျွန်တော်အရင်တော့တင်ပေးထား Minecraft Bedrock Craft File တို့သုံးလို့မရတော့ပါဘူးအဲ့ဒါတော်တော်လေးကိုဆိုးရပေါ့နော်ဒါပေမဲ့စိတ်ဝင်ပူပါနဲ့ကျွန်တော်တစ်ယောက်လုံးရှိပါတယ်ကဲဆိုတော့ let's go အရင်ဆုံး Microsoft Store ရဲ့ဝင်ပြီးတော့မှ Minecraft ကိုအရင်တော့တောင်းမှာပဲဖြစ်ပါတယ်အရင်ဆုံး Minecraft ကိုရှာဖို့အတွက်ဆိုလို့ရှိရင် Minecraft Java and Bedrock Edition for PC ဆိုတဲ့ခေါင်းလေးကိုအရင်ရှာပြီးတော့မှအောက်လေးကိုနည်းနည်းလေး scroll လုပ်လိုက်လို့ရှိရင် Minecraft for Windows ဆိုတာတွေ့လိမ့်မယ်အဲ့ခေါင်းလေးကို free trial ဆိုပြီး down လိုက်ပေါ့ Minecraft ကို Microsoft Store ရဲ့ down လုပ်မယ်ဆိုလို့ရှိရင် browser ကို Microsoft account တစ်ခေါက်ဖောက်ထားဖို့လိုတယ်ဖောက်ရလဲအလောက်မခတ်ပါဘူးလွယ်ပါတယ်track ကိုဖြည့်ရမယ်ဆိုလို့ရှိရင် browser ကိုအရင်ဆုံးလုပ်အောင်မှာ network ပိတ်မယ် network ပိတ်ပြီးသွားလို့ရှိရင်အမှ Windows Defender ရဲ့ဝင်မယ်ဝင်ပြီးသွားလို့ရှိရင်အမှ virus and threat protection ဆိုတဲ့စာရေးရှိတယ်အဲ့ထက် manage တင်တဲ့ဝင်ပြီးတော့မှအဲ့ထက်ပွင့်နေတဲ့ cloud တွေအကုန်လုံးခဏလေးပိတ်ထားပြီးလိုက်ပေါ့ video ဒီတိအောင်မှကြည့်လာပြီးသွားပြီ follow မနေရတယ် follow နေလိုက်အောင်ဒီ3ခုရ3ခုစလုံးလုပ်လို့ရှိရင်စိတ်မဆိုးဘူးနော်ကျွန်တော် file link ကို Discord မှာ Google Drive link နဲ့ချထားပေးပါတယ်သွား download လုပ်ရပါတယ်အဲ့ဒီမှာပဲရုပ်ချွတ်ချွတ်လေးတဲ့ folder ကိုဖွင့်လိုက်ပါတယ်လုပ်နေရလုံးဝလွယ်ကူပြီးတော့လင်းမြန်ပြီးတော့မှရိုးရှင်းပါတယ်ကဲဆိုတော့ဒီကောင်လေးကိုဖွင့်ပြီးလို့ရှိရင်အမှ install မှုနဲ့ uninstall မှုဆိုရင်နှစ်ခုရှိရပါတော့ browser အဲ့ install လုပ်ထားတာကိုမလို့ချင်လို့ရှိရင်ပြန်ပြီးတော့ဖြတ်ချလို့ရတယ်အခုက install မှာဖြစ်တဲ့အတွက် install မှုကိုနှိပ်လိုက်မယ်ဒါပါပဲပြီးသွားပြီဆိုတော့ Minecraft ကဝယ်ထားပြီးတဲ့အတိုင်းဖြစ်သွားပြီပေါ့ craft ဖြည့်ပြီးသွားလို့ရှိရင်ကိုယ့်ရဲ့ set ကို restart ချပြီးတော့မှအဲ့ဒီခုနကပိတ်ခဲ့တဲ့ Windows Defender တင်နေ network တွေကိုပြန်ပြီးတော့မှဖွင့်လို့ရပြီပေါ့ဖွင့်ပြီးသွားလို့ရှိရင် game နဲ့စဝင်ကြည့်ပါတော့မယ်Okay ရသွားပါပြီ That's it bye bye